အားလုံးပဲမင်္ဂလာပါတနင်္သာရီတက်ပရိသတ်တွေအတွက်ပုံမှန်တင်ဆက်နေတဲ့ပေါ့ကတ်စီစဉ်ကနေကြိုဆိုပါတယ်ဒီနေ့မှာတော့ကဗျာရှင်ငိမ့်ပန့်ရေးတာထားတဲ့တွန်လန်ရေးဆိုတာချစ်ချင်းမေတ္တာပါအမေးလို့အမိရတဲ့ကဗျာလေးကိုတင်ဆက်လိုက်ပါတယ် Tonlaye Sura, Chichin Mitava Ame Nesimacha, Tonlaye Dama, Chigui Baraga Piore Look Persigo, Chitta Say The Yamiatamu, Chitta Say Amanda Yago, Chitta Say The Jimmyade a Chisitri Jame Do Tonlaye Dama Pilla Kerava Nishi a Jinsam Buane, Meteyamu, Tonlan Kedu Nursing man de laga biore. The milego, a chain him ya twip wait tarching me me. To be longa clear it dread, the milene, canata quaya daba. Sipana out, but doma dumata kedu, salanti ma uga biore. Manguane me, a melu mea yi chani yare, the charm me kinui, mea yi mitaya out, ta juzani daba. Do ye gong sura. ကျင်းမြောင်တဲ့ချစ်ချင်းရဲ့တားကောင်တွေမဟုတ်ဘူးလူအဖွဲ့စီတစ်ခုလုံးကိုလွှမ်းခြုံနိုင်မဲ့အဆုံးမဲ့မေတ္တာမျိုးနဲ့ကောင်းကျွန်းတည်ဖို့ချင်သူတွေနှွေဦးရဲ့တားကောင်သမီးမော်တွေဒီထုံးကိုနှလုံးမူကြပါတယ်အမေအမုံတရားကြောင့်ဒီစစ်ပွဲကိုတားတော့ဆင်နွှဲနေကြတာမဟုတ်ဘူးမေတ္တာတရားပန်းခင်းတွေဖူးပွဲဝေစာဖို့အတွက်ကြည်စံတဲ့ခဏတာမိတ်ဖွဲ့ရတာမျိုးပါအမေ ညချင်ရဖခင်ချင်းမဟာဓမ္မဂန္ဒီကပြောတယ်ဒီကဘာမှာလူဆိုးတစ်ခုံးတွင်ဘလို့ရှိရှိအဆုံးသက်တစ်နေ့မှာအမှန်တရားနဲ့ချစ်ချင်းတရားကပဲအနေရမှာတဲ့သူရဲကောင်းတို့ရဲ့နှလုံးသွေးထဲကဖိတ်အံရှန်ကြလာတဲ့ချစ်ချင်းမေတ္တာတွေနဲ့ဆိုးရုံမှုမဟာတတိုင်းကိုဝိုင်းဝန်းဖြူဖြဲကြမယ်အမေစိတ်မိတ်စာတွေကထားတဲ့အမှောက်ခေတ်တန်ခေါ်ကြကို ထုတ်ဖောက်ဖြတ်ချွန်ကြမယ်အမေ။တွေ့သစ္စာနဲ့တိုင်တယ်ထားတဲ့ဒီမေတ္တာတရားတွေကြောင့်မဝေးတော့တဲ့အနာဂတ်မှာတရားမြတ်ချင်းလွတ်လပ်ချင်းပန်းခင်းလေးတွေဖူးပွေဝေစာလာတာအမေမြင်ရတော့မှာပါ။တွန်လန်ရေးဆိုတာချစ်ချင်းမေတ္တာပါအမေ။ ညိပ်ပန်း